Hello အားလုံးပဲမင်္ဂလာပါဘိုးဘောင်မချန်ကနေကျေးဇူးပါတယ်ဆိုတော့ Manchester United ရဲ့ဘက်ကတော့ကျွန်တော်တို့က final တက်သွားခဲ့ပြီပေါ့နော် Brighton နဲ့ FA Villa semi final ဖြစ်ရှင်မင်းကစားတယ်ကျွန်တော်တို့ကဂိုးမရှိတည်ရေမိနစ်90မိနစ်120ဂိုးမရှိတည်ရေကြာတယ်ပင်နေဒီမှာ6-9-9နဲ့ကျွန်တော်တို့နောက်တစ်ဆင့်ကိုတက်သွားတယ် final မှာ Manchester City နဲ့ရှင်မင်းကစားရမယ်ပေါ့ဗျာကျွန်တော်ဒါဟာ FA Villa final FA Villa တမိုင်းတချောင်းမှာပထမဆုံးရှင်မင်းကစားမယ် Manchester Derby final ပါနော်ဒါဟာအင်မတန်ကိုကျွန်တော်တို့နေတမိုင်းဝင်ပွဲတစ်ပွဲဖြစ်လာမယ်ဘာလို့လဲဆိုတော့ဒါ FA Villa တမိုင်းတချောင်းပထမဆုံးမှုပါဒီနေရာမှာကျွန်တော်တို့ဘာပြောလို့ final မှာတော့ Manchester United ရဲ့ဘက်ကနော်နိုင်ဖို့အတွက် percentage ဆိုတာဒီလောက်ပဲရှိရဗျာဟုတ်တယ်မလား percentage ဆိုတာဒီလောက်ပဲရှိတယ် City ရဲ့ဘက်ကကျွန်တော်တို့နေဖလား3လုံးအတွက်မျှော်လင့်ချက်အများကြီးရှိတယ်အတင်းကိုနော်သိတယ်မလားအားလုံးလက်ခံထားကြလို့ပဲ Brighton တက်ရင်တောင်မှ City အတွက်ပို့ပြီးတော့ခင်းယုံမယ် United ကဒီပုံစံနဲ့ဆိုအဆင်မပြေတကယ်လည်းပဲကျွန်တော်တို့ဒီပွဲမှာက Brighton ကိုရှင်ကစားနိုင်ကြတာမျိုးမဟုတ်ဘူးရှင်ကစားနိုင်ကြတယ်ဆိုတာကကျွန်တော်တို့ဘယ်လိုပြောလို့ဆိုတော့ဘောလုံးပိုင်ဆိုင်မှုနဲ့ကစားကွက်တိစောက်မှုတွေမှာဘယ်လိုမှအဆင်မပြေဘူးဗျာ Brighton ဟာကျွန်တော်တို့ပရီးမီးယားလိဂ်ကြီးတဲ့ညီကိုတွေဆိုလို့ရှိရင်သိပါတယ်ကိုအသင်းရဲ့ပွဲစဉ်တွေကိုမဟုတ်ဘဲနဲ့ Brighton တို့ဘာလို့အသင်းဘလူးကောင်းလဲဥမာထားပါတော့ကိုအသင်းနဲ့ Brighton တွေ့တဲ့ပွဲစဉ်တွေမှာပွဲချင်းပြေကြည့်တယ်လို့ဘာလို့ဆိုလို့ရှိရင်တော့မှအဲ့လိုညီကိုညီကောင်းကောင်းတည်တယ် Brighton ဘလောက်ကောင်းတယ်လေ Brighton ဘလူးကစားတယ်လေ Brighton ရဲ့အားသာချက်ဘလူးရှိလေ Brighton ဘလူးမျိုးကစားကွက်တိဆောက်တယ်လေ Robert တို့ဒီစားပြီးဘာကောင်းလဲကျွန်တော်အားလုံးသိပြီးသားပဲဒါကြောင့်မနော်ကျွန်တော်ကတကယ်တမ်းပြောရင်တိတ်ပြီးတော့ confidence မရှိဘူးဒီပွဲမှာမရှိခဲ့ဘူးဘာကြောင့်လဲဆိုတော့ Brighton ရဲ့ကစားဟန်ကတော်တော်ကောင်းလို့ပြဿနာကဘာလဲဆိုတော့ Brighton ကဒီပွဲမှာအပိုင်အခွင့်အရေးဖန်တီးနိုင်တာမရှိဘူးဒါကျွန်တော်အမြဲတမ်းပြောတယ် Brighton ကဒီရာဒီမှာဘာဖြစ်လဲပေါ့တချို့တွေပြောကြတယ်ဟာ Brighton ဒါလောက်ကောင်းမျိုးဘာလို့တော့ဖူးမဝင်လဲအကြောင်းရင်းကြီးကြီးမားမားတခုရှိတယ်အဲ့ဒါကဘာလဲဆိုတော့ Brighton ကရတဲ့အခွင့်အရေးတွေကိုဂိုးဖြစ်အသုံးချနိုင်ကြီးတအားနေတယ်သိတယ်မလားဂိုးဖြစ်အသုံးချနိုင်ကြီးတအားနေတယ် Brighton မှာတကယ်ကောင်းတဲ့တိုက်စီမှုတယောက်လောက်ရှိလို့ရှိရင်အရန်ကြီးစူပါစတာမဟုတ်ဘူးဗျာသူတို့ရဲ့အသင်းရဲ့ level လောက်တယောက်ရှိလို့ရှိရင်ဥမာထားပါတော့ Aston Villa ရဲ့ Oliver Kings တို့ Newcastle ရဲ့ကျွန်တော်တို့တင် Wilson တို့ဒါမျိုးကစားမားတယောက်ရှိလို့ရှိရင် Brighton ဟာတော်ဖို့ဆိုတာတော့ချင်းချောင်းနိုင်တယ်တော့တကယ်ကောင်းတာဒီပွဲမှမဟုတ်ဒါသူတို့ရဲ့ပုံမှန်ခြေစွမ်းပဲဒီလောက်ကောင်းနေတာကဒီပွဲမှမဟုတ်တောက်လျှောက်ကောင်းတာဆိုတော့ United မှာကကျွန်တော်တို့ Brighton ရဲ့ pressing ကိုကျွန်တော်တို့အနေနဲ့ပြောလို့ဆိုတော့မိနစ်39မိနစ်လောက်မှာစပြီးတော့ကျွန်တော်တို့က break down လုပ်တာပေါ့။ဘာကြောင့်လဲဆိုတော့ Brighton ရဲ့ကစားကွက်တိဆောက်တာကရှင်းရှင်းလေးရေဗျာ။ center back 2ယောက်ရှိမယ် center back 2ယောက်ရှိမှ defensive midfielder ရှိမယ်။အဲ့ဒီ3ယောက်ကြားမှာပြိုင်ပွဲအသင်းရဲ့ကစားမှာအနည်းဆုံး2ယောက်လောက်လာအောင်သူတို့ကဘောလုံးအပေးယူလုပ်ပြီးတော့စောင့်တာ။ပြီးဒီက option မရှိလို့ဘေးဒီပါဒီမပြီးတာမဟုတ်ဘူး။ပြိုင်ဘက်ကစားမားတွေလာဝိုင်းတာကိုသူကလိုချင်နေဗျာလာပြီးတော့ pressing လုပ်တာကိုလိုချင်နေတောင်းမန်ဒီမှာကျွန်တော်အလှကြီးတယ်မပေးဘူးအဲ့ဒီနှစ်ယောက်ကြားမှာပဲ Webster နဲ့ Lewiston ပေးတယ်ကိုင်စီတူကိုပေးတယ်ဒီတရီကန်ပုံကြားမှာပဲအဲ့ဒီမှာကျွန်တော်ဘယ်လိုပြောဆိုတော့ Webster နဲ့ Lewiston ရဲ့ကြားကို United ကတိုက်စစ်ကတက်ရောက်သွားတယ်ကိုင်စီတူကိုနှစ်ယောက်ကတ်တယ်ဆိုလို့ရှိရင်ပေးလိုက်ပြီဆိုတော့ねကိုင်စီတူကတစ်ချက်ထိနဲ့ကျွန်တော်တို့တောင်းမန်ကိုရောက်သွားပြီအဲ့ဒီမှာအဲ့လိုသွားတာသူကကြားထဲမှာလည်းအရင်နေရိုးဖြစ်တဲ့ space တီကြားမှာဘလုံးပေးဖို့တာတွေမှားတာတွေတအားနေတယ်တအားနေပြီးတော့သူတို့ကကစားကွက်ကိုတိဆောက်တာဒီလိုပဲကျွန်တော်တို့ကအဲ့ဒါကိုဘယ်မှာစပြီးတော့ဖြေလိုက်လဲဆိုတော့ခုနကပြောတဲ့39မိနစ်လောက်မှမှကျွန်တော်တို့ရဲ့ pressing system ပြောင်းလိုက်တယ် okay ပြောင်းပြီးတော့မှ Brighton ကလည်းပြဿနာကပါလဲဆိုတော့အဲ့လိုမှသူတို့ကကစားကွက်မတင်ရင်တခြားတည်ဖို့တော့ကသူတို့မှကပလန်ကစီစဉ်မထားတဲ့နေထားပဲအဲ့ဒါနဲ့ပဲသူတို့ဖြစ်အောင်လုပ်တယ်ဒုတိယဘိုင်းနေမှာဆိုလို့ရှိရင်တော့သူတို့ကအဲ့ဒီဂျားတွေကိုတိတ်မသွားတော့မင်းနဲ့ခုနကပြောတဲ့ narrow space တီဂျားကနေပြီးတော့ကျွန်တော်တို့က attacking midfielder ကိုလှမ်းပေးလိုက်တာမျိုးဒါ center back ကနေပြီးတော့တောက်လျှောက် break through တဲ့ line breaking pass တွေနဲ့ပေးပြီးတော့ဒီကစားကွက်ကိုတိဆောက်တာမျိုးဒါမျိုးတွေသူတို့ကြိုးပမ်းနေဆိုတော့အဲ့ဒါမျိုးနော် pressing system ပြောင်းလိုက်တာကတော်တော်ကျွန်တော်တို့တော်တော်လေးထိရောက်တယ်အဲ့မှာတင်သူတို့ Brighton ကဘောလုံးနေမှားတော့တာမှားတာမဟုတ်ဘူး United ဘက်က press လုပ်နေတဲ့အခါမှာလုနိုင်တဲ့အခါမှာအခွင့်အရေးတွေရတာပဲ United ကတကယ်တမ်းပြောရလို့ရှိရင်အပိုင်ရခွင့်ရည်တွေပို့ပြီးရတယ်အပိုင်ဆိုတော့ကလုံးဝတယောက်ချင်းတယောက်တွေ့တာမျိုးတွေမဟုတ်ဘူးပို့ပြီးတော့ကျွန်တော်တို့နေ HG ပို့ကောင်းတဲ့အခွင့်အရေးတွေရတယ်ဗျာကျွန်တော်တို့ဒီ Brighton ရဲ့ဘက်ကဆိုလို့ရှိရင်အပိုင်ခွင့်ရည်ကျွန်တော်တို့ပါရှိတယ်အဝေးကလန်ကန်နာမက်ကလစ်စတာကန်လိုက်တဲ့ကျွန်တော်တို့အလုံး DB DG ရပြည်တံဘောကိုပုတ်လိုက်တာပြီးလို့ရှိရင်ကျွန်တော်တို့ Area ထိတ်မှာတော့ကျွန်တော်တို့ဘယ်လို Sorry Mars တို့ကန်တာမျိုးတွေဟလာတောင်ကမောက်ကနေထွက်ကြလာတဲ့အလုံးကိုကန်တာမျိုးတွေဒါဒီအစင်စုတို့ဘာတို့ဒါပါရာဂွေးသားလေးကန်တာဒါဒီလောက်ပဲဒါဒီလောက်ပဲ Brighton ကတောင်းကံမောကန်နေခေါင်းတိုက်နေထောင်တက်သွားတယ်ဒါမျိုးတွေဆိုတော့ Brighton က quality ရော chance ဆိုလို့ရှိရင် United ကတော့မှပို့ပြီးတော့ကောင်းတယ်ကစားခွက်အရာကစားခွက်တိဆောက်မှုအရာ United ကဘယ်လိုမှရှင်းကစားနိုင်ခြင်းမရှိဘူးဒါပွဲမဆခင်တွေကအလုံးကမျောလင့်ထားပြီးသားသိတယ်မလားဒါပေမဲ့လို့ Queen နဲ့မှာတကယ်တကယ်ရလာတဲ့ခါမှာ chance မှာ quality ပိုကောင်းတာက United ဘက်ကပို့ပြီးတော့ကောင်းတယ်ပြဿနာကဘာလဲဆိုတော့တောင်းမန်ကစားမားတွေက Brighton တောင်းမန်ကစားမားတွေလို့မဟုတ်တခြားစီ
United တော့မှကစားမားဒီမှာဒီပွဲမှာအစိတ်မရှိဘူး Anthony Sandro တို့ကန်တယ်ကြည့်ပါဦး Robert Sanchez နဲ့ကျွန်တော်အပေးယူလို့ကစားနေတယ်လို့ပဲတောင်မှမှာဆိုလို့ရင် Sulimas တို့เนาะပြီးလို့ရင် Mituma တို့တယောက်ချင်းကြော်ဖြတ်တာဒီ Mituma ကတော့ထားပါပြေစာကရှိရဲဆိုတော့သူမကြော်နိုင်ခဲ့ကိုတိတ်ပြီးတော့ဒါပေမဲ့ Mituma တို့ဘာလို့ဆိုလို့ရင်အလိမ့်ဘက်ဒီနဲ့ပေးရ option လွယ်လွယ်ကူကူရှိနေမပေးဘူးတယောက်ချင်းရအောင်ကြော်ဖြတ်တာမလုံးဝအဆင်မပြေတော့ဘူးဆိုမှပြန်တွဲတာကိုတောင်မှကစားမားတွေကအဲ့လိုမဟုတ်ဘူး Rashford ရလာတယ်တယောက်ချင်းကြော်ဖြတ်ဖို့လုပ်တယ်ကြံခဲ့ပြီအန်တိုနီဆန်တို့ရလာတဲ့တယောက်ချင်းကြော်ဖြတ်ဖို့လုပ်တယ်ပြီးတလွဲဖြစ်သွားပြန်ရောအဲ့လိုမျိုးတွေနဲ့ United ဘက်ကတိုက်စစ်မှာကအနေရတအားများတယ် United ကကျွန်တော်တို့ဒီပွဲမှာချီးကျူးရမှာက appreciate လုပ်ရတာကကျွန်တော်ခံစစ်ပဲကျွန်တော်တို့ခံစစ်မှာအဓိက main player နှစ်ယောက်ဖြစ်တဲ့ဘာဒန်နဲ့ကျွန်တော်နေနဲ့ဒီ Lisandro Martinez ကမပါဘူးပြီးရင်ကျွန်တော်တို့အားကိုးရတာမကိုးရတာနောက်တာ center back 60တယောက်ဖြစ်တဲ့မခွမ်းရကလည်းပွဲပယ်ထားတာဒါမျိုးဆိုတော့ကျွန်တော်တို့ကနောက်တန်း၄ယောက်မှာ၃ယောက်ကအဆုံကစားမားတွေအဆုံးကစားမားတွေနော်ဒီဂိုဒါလော့ဝမ်ဘီဆာကလူရှောလူရှောကတော့စန်တာဘက်မှာမန်ချက်စတာစီးတီးကိုနိုင်ခဲ့တဲ့ပွဲတုန်းကလည်းသူဒီဘာဒန်နဲ့တွဲကစားဘူးတယ်ဟုတ်တယ်မလားအဲ့လိုမျိုးဆိုတော့သူလီနီနိုနဲ့တွဲကစားလေအဆင်ပြေတယ်လီနီနိုကတော့ဒီနေ့ပွဲမှာတော်တော်လေးကောင်းပါတယ်ပင်နေဒီနောက်ဆုံးလုံးကန်သွားတာခဏမေ့ထားလိုက်ဒါကတယောက်မဟုတ်တယောက်ကန်ရမှာပဲကန်သွားတဲ့လုံးကလည်း quality ပဲဒါပေမဲ့လို့ကွင်းထဲမှာလီနီနိုရဲ့ဆွမ်းဆောင်ရည်ကမစိုးဘူးပြနော်ကက်စမီရိုကတော့ miss tackle တွေများတယ်အဝါကစစောစီးတီးထိပ်သွားပြီးတဲ့နောက်ပိုင်းမှာနောက်ထပ် tackle ကြီးမှန်မှန်ကန်ကန်လှုပ်ဖို့တိတ်ပြီးတော့ confidence မရှိတော့တဲ့ပုံစံမျိုးပါเนาะကွင်းလေကကျွန်တော်တို့ဒီနေ pressing လုပ်ဖို့အတွက် energy ပိုကောင်းတဲ့ကစားမအကိုလိုတဲ့ခါမှာ everything ကိုအဆင်မပြေခဲ့ဘူးဆိုတော့ဒါကြောင့်ပေါ့เนาะတပွဲလုံးနေထားရကျွန်တော်တို့ခြုံကြည့်ရင်ဘောလုံးပိုင်ဆိုင်မှုကလွဲရင် Brighton ကကျွန်တော်တို့ဒီနေတိတ်ပြီးတော့ဟိုပိုကောင်းတဲ့တည်မလား chance တွေပါတယ်ဖန်တီးနိုင်ခဲ့တာမျိုးတွေမရှိဘူး United ကတော့ minute 90 minute 120ဒါပင်နေဒီတီအကောင်ဆုံးကစားသွားပြီးတော့သူတို့ final ကိုတက်သွားတယ်เนาะ final ကိုတက်သွားတယ်ဆိုတော့ final မှာတော့ကျွန်တော်တို့ဒီအခုလက်ရှိဒီပွဲလိုပါပဲတိတ်ပြီးတော့ chance မရှိပါဘူးပြီးလို့ရှိရင်ပင်နေဒီကန်တဲ့နေရာမှာလည်းကျွန်တော်တို့ပြောင်းဆိုတော့ United မှာကတိတ်ချင်းမရှိဘူးဘာကြောင့်လဲဆိုတော့အဓိကက Robert Sanchez ကပင်နေဒီဖမ်းတာကမဆိုးဘူးဒီပွဲတော့မပါဘူးကိုဗျာမဆိုးဘူးသိတယ်မလားဒါပေမဲ့ David De Gea ကကျွန်တော်တို့အားလုံးမျှော်လင့်ထားတဲ့အချိန်မှာအဆင်မပြေဘူးဗျာပင်နေဒီဒီပွဲလည်းတလုံးမှမကာကွယ်နိုင်ခဲ့ဘူး Sulima တွေ့သူချော်တက်သွားလို့ဒါသိတယ်မလားဒါပေမဲ့လို့ပြောချင်တာကဒီပွဲကပင်နေဒီကန်တဲ့ကစားသမားတွေဆိုတာတဲ့ sorry ဂိုးသမားတွေဆိုတာတဲ့ကန်တဲ့ကောင်တွေကိုတော်တော်ကောင်းတာရဒေးဗစ်ဒီဂီယာကတော့သူ့ရဲ့ဘဲချမ်းမှာတော့မြေလီဘောတွေပါလေခဏတိုင်းကန်ကန်နေမိခဲ့ဘူးပေါ့ဗျာဒါပေမဲ့ကန်တဲ့ကောင်တွေက quality ပိုကောင်းတယ်သိတယ်မလားဒီပွဲမှာဗျာတောင်းနေအပေါ်ပိုင်းနေကြီးသူတို့ကန်ကြတာတော်တော်များများကဒါကြောင့်ကျွန်တော်ကတော့ဂိုးသမားတွေကတိတ်ပြီးတော့အပြည့်ရှိတယ်လို့ကျွန်တော်မခံစားဘူး6 9 9ကိုပြီးရပြီမြေလေကစားမားတွေကကန်တာ quality ကောင်းလို့ကျွန်တော်မြင်နေသူတို့တွေအင်စာတွေတော်တော်လှုပ်လာတဲ့အနေထားပါဒါကြောင့်မနော်ကျွန်တော်ဒီနော် Manchester နဲ့တင်ရဘကတော့ Erik ten Hag ရဲ့ပထမဦးဆုံးရာသီမှာလက်ရှိအနေထားအရတော်ဖို့မှာလေသူတို့ရဲ့ဘက်ကဒုတိယနေအတာအဆင့်5ကစပါးကို6မှတ်ပြတ်ထားတယ်တပွဲရော့ပြီးတော့ကစားထားသည်တယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီကာနာဘောင်းဖလားတစ်လုံးကလည်းရပြီးသွားပြီလက်ရှိ FA ဖလားကလည်းဖိုင်နယ်ကိုတက်ပြီးဆိုတော့မန်ချက်စတာစီးတီးကိုနိုင်ပြီးတော့ဖလားယူရအောင်ယူဖို့ဆိုတာမျိုးကတော့ကျွန်တော်တို့မှာ chance ကအရင်နေပါတယ်ဒါပေမဲ့လည်းလို့ဖိုင်နယ်ကိုတက်အောင်ဆွမ်းဆောင်ပေးထားပြီဘာပဲဖြစ်ဖြစ်အရစ်တန်ရဲ့ပထမဦးဆုံးရာသီညီနေကတော့ကျွန်တော်မစိုးဘူးလို့ကျွန်တော်ပြောလို့ရတယ်ဆိုတော့ညီကလေးညီနေရောဘယ်လိုမြင်ရလဲဒီနေ့ပွဲစဉ်နဲ့ပတ်သက်ပြီးတော့ကောမန်ဒီမှာဝေးမချက်ပြီးသွားခဲ့ကြပါကြည့်ရှုအပ်ပြီးတဲ့မြေစီများလုံးကိုကြည့်စီများကြီးတင်ပါတယ်